ကျေးဇူးတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်သာကျောင်းတိုင်း၌၈ရက်၁၂လ62ခုနှစ်တွင်ဟောကြားဆုံးမတော်မူသောတတရဒိဋ္ဌိနှင့်အုတ်စေတာဒိဋ္ဌိရှိနေပုံကိုအကဲခတ်နီးညအလုပေးတရားတော်ဝိပ္ပန္နသရေမှာရှိဥစွာဒိဋ္ဌိဝိပ္ပန္နသသာသုမနောက်ပြညာဆိုတဲ့ဓမ္မတွေမှာရေးကြည့်တဲ့ကတော့ဒိဋ္ဌိဝိပ္ပန္နသဟာရေးကြည့်တယ်ဒိဋ္ဌိဝိပ္ပန္နသဘာနဲ့ကြောင့်ရေးကြည့်တယ်လဲလို့မေးလို့ရှိရင်ဖြင့်ရှိဥစွာတရပတိမကသူ့ကိုယင်ပယ်ခြင်းပဲပရိဒိကိုမုတ်ချပေးစေနိုင်လို့လို့မှတ်ရနော်အပယ်ကိုဖြစ်စေနိုင်လို့အဲ့ဒါပဲဖြစ်စေနိုင်လို့ဆိုတော့ဓမ္မတွေအမှန်မသိရင်ဒိဋ္ဌိဝိပ္ပန္နသာကတ်အဲ့ဒါကြောင့်ဒီနေ့ဒိဋ္ဌိကနေပြီးကာလဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေဆိုတော့ပရိစ္ဆေသမှုပါမသွားရအောင်ဒိဋ္ဌိချက်ပြောမယ်။ကောင်းကြီးတဲ့ဖြင့်ဒိဋ္ဌိညာပြည်မှာဒိဋ္ဌိပဲမျိုးရှိတုံးမလို့ရှိရင်သက္ကာဒိဋ္ဌိလည်းရှိတယ်။သက္ကာဒိဋ္ဌိကိုခွဲလိုက်လို့ရှိရင်သတ္တရဒိဋ္ဌိနဲ့ဥစ္စေဒိဋ္ဌိပဲရတယ်။သတ္တရဒိဋ္ဌိသက္ကာဒိဋ္ဌိကခွဲလိုက်လို့ရှိရင်သတ္တရဒိဋ္ဌိနဲ့ဥစ္စေဒိဋ္ဌိလည်းရှိတယ်လို့မှတ်ထားတက္ကရတိလို့ဆိုတော့ပေါင်းခွဲလိုက်ရခြင်းသတ္တတတိဖြစ်ဥစ္စေတတိဒါပဲရှိတယ်။ကောင်းကြီးဒါဖြင့်ဓမ္မတွေအထုမှတ်စရာကကိုယ်တန်တန်ဒီနေ့အကဲကိုယ်တန်တန်မှာငါတန်တန်သတ္တတတိရှိသလားသုံးမှုငါဥစ္စေတတိရှိသလားလို့ဆိုတာကိုဒီကဆရာကဟောလိုက်ဆရာဟောတော်မူတဲ့တိုင်းဆရာဘုန်းကြီးကပြောလိုက်ပြောတဲ့အခါကျတော့ရှင်ကိုယ့်ဟာကိုယ်ကဲခတ်ကြဘယ်လိုကဲခတ်ရကိုယ့်ဟာကိုယ်ကဲခတ်ငါသတ္တရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဥစ္စေတဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်လားဒီဝိပ္ပန္နသတွေမှာဒိဋ္ဌိဆောင်ဝိပ္ပန္နသကြီးပဲလည်းလူချိုးစားတဲ့ကမိမိကြိတ်နေပါလိမ့်မလဲမိမိဝါသနာထုံမှာဘယ်ဘက်ပန်းနေပါလိမ့်မလဲဆိုတဲ့ဥစ္စာကက်ခပ်နော်ဒွေဘကဒိဋ္ဌိတေဟိဟောလိယံဒီဧကေအနုဒ္ဓဝံဒီဧကေဒိဋ္ဌိယံ2မျိုးရှိတယ်ကွာသက္ကာဒိဋ္ဌိ20မှာဝေဖန်လိုက်လို့ရှိရင်သတ္တရနဲ့ဥစ္စေတာပဲဒီထဲပြန်ဝင်အဲ့ဒီကသိထားတော့ဘူးတချို့သတ္တဝါတွေရှိတဲ့ပုဂ္ဂိုလ်ရတော့တရားနာလိုက်တွန့်ထွက်သွားတယ်ဥစ္စေဓာတွေရှိတဲ့ပုဂ္ဂိုလ်လည်းလွန်သွားတယ်မှတ်ထားလို့သတ္တဝါတွေရှိတဲ့ပုဂ္ဂိုလ်ကတရားနာလိုက်လို့ရှင်းဘဝပြဟောလိုက်ရင်တွန့်ထွက်သွားတယ်ဟုတ်ပါဗျာစိတ်နောက်ဆုံးဥစ္စေဓာတွေရှိတဲ့ပုဂ္ဂိုလ်ကလွန်ပြီးတရားလို့ကိုမကြဘူးဒီစိတ်တည်းကသတ္တရာတွေရှိတဲ့ပုဂ္ဂိုလ်ကဘာဖြစ်သွားတော့သူကလည်းတမျိုးအဲဒီသတ္တရာတွေရှိတဲ့ပုဂ္ဂိုလ်ကလွန်သွားတရားလို့ကိုအလဲမကြသိကြောက်ချက်ကောင်းတဲ့စိတ်တည်းကဒီဝိပ္ပန္နသသိကြောက်ချက်ကောင်းတယ်ကောင်းပြီသက္ကာရိ20ခုဝိပ္ပန္နိုက်တဲ့အခါသတ္တရဒိဋ္ဌိနဲ့အုတ်စေတဒိဋ္ဌိပဲရှိတယ်လို့မှတ်ထားလိုက်ပါ
သတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကဘဝကိုပြအောင်ဟောလိုက်လို့ရှိရင်သူကမကြိုက်သူစိတ်တွန့်ထွက်တယ်ဘုရားရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတဲ့ဘဝပြတ်ကိုဟောလိုက်တဲ့အခါကျတော့လွန်ထွက်ပြီဆိုတော့တရားဓမ္မတွေမှတ်ရမှာဘယ်သူမှအချိုးမကျဘူးဆိုတော့မှတ်ပါဘုရားအလဲလမ်းဘယ်သူမှမရောက်ကောင်းပြီတိုင်ဘုရားသခင်ကုရမေရဒီဘိက္ခိဒိဋ္ဌိတေပရိယုတ်ထိတာဩလိယန္တိဧကေနုဒဝန္တိဧကေလို့ပါဠိတော်ကရှိနေတော့သတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဘောဗျာဟောလိုက်ရင်ဘာဖြစ်သလဲတွန့်ထွက်တာနောက်ဆုံးဩဝိသေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကိုဟောလိုက်ပြန်တော့အဲဘောဗျာဟောတယ်သူကလည်းလွန်ပြေးအဲ့တော့ကိုကုတ္တရားနာနေကြတာအများကြီးပါငါပဲဒိဋ္ဌိတဲကလဲဆိုတော့ကဲခန့်ကဲခန့်လို့ကိုဟကကိုကဲခန့်လို့ရပြီဆိုလို့ရှိရင်ဒီဒိဋ္ဌိတစ်ခုလုံးကိုဘုန်းကြီးကနောက်ဆုံးပိတ်ကိုဘာမှမရှိအောင်ဖြတ်ပေးမှာပါဒီဒိဋ္ဌိတစ်ခုမရှိမှာရှိလို့ရှိရင်မညံဘုံညံကိုဒါလို့ဘယ်ဟာထုတ်ထုတ်ဥပဒေလို့မရဘူးသတ္တရာညိနေလည်းမရပါဘူး။အုပ်စေရာညိနေလည်းမရဘူးဆိုတော့သေချာမှတ်ကြပါသတ္တရာရည်ရှိတဲ့ပုဂ္ဂိုလ်ကဘယ်ကွာယုံနာဆုံးရင်နိဗ္ဗာန်ပါပဲ။ယုံနာမရှိလို့ရှိရင်နိဗ္ဗာန်ပါပဲ။ဟောလိုက်ဆရာကပဲ။ဘုန်းကြီးကပဲဟောလိုက်ဆရာကလည်းဒီတိုင်းဟောလို့ယုံနာဆုံးရင်နိဗ္ဗာန်မရှိယုံနာဆိုတာကဒုက္ခသစ္စာဘူးဒုက္ခသအန္တံကရိတိဆိုတဲ့အတိုင်းဒုက္ခသဒုက္ခအန္တံဆုံးကရိတိမျက်မှောက်ပြနေတဲ့အတိုင်းဒီတရားကိုဟောလိုက်ဒုက္ခဆုံးကနိဗ္ဗာန်ပဲနိဗ္ဗာန်အတားပဲရှိတာကိုဒုက္ခဆုံးကနိဗ္ဗာန်အဲ့ဒါကန္နာကြီးရဲ့ဒုက္ခသစ္စာကန္နာကြီးရဲ့ဒုက္ခသစ္စာဖြစ်ပြီးနေတော့ခန္ဓာကြီးရဲ့ဒုက္ခသစ္စာဖြစ်နေတော့ယုံနာဆုံးခေါ်လိုက်တဲ့အခါကျဦးသူကဘယ်နဲ့ဖြစ်သွားတော့လို့ဆိုတော့သတ္တရာတိရှိတဲ့ပုဂ္ဂိုလ်ကမကြိုက်ဘူးယုံနာမရှိလို့ရှင်ဘာသုံးကြတော့ဘာစားလို့ဘာဝတ်ရမှာတော့ဘယ်ဟာခံစားရမှာတော့အစရှိနေတဲ့သူကဘဝလည်းပျော်မွေ့နေဟုတ်ပါဗျာယုံနာဆုံးဟောလိုက်လို့ရှင်သုတ္တဒီတရားတဲမကျေနပ်ပါဘူးသဘောလည်းမကျဘူးယုံနာဆုံးနိဗ္ဗာန်လို့ခေါ်ထားတယ်ခေါ်ရတော့သုတ္တဒီကားလို့ဆိုလို့ရှင်ယုံနာမရှိဘူးဆိုလို့ရှင်ဘာနဲ့နေလို့ဘာနဲ့စားလို့ဘာတော့ဘာမှဘယ်လိုရှိစေဘယ်လိုချမ်းသာဆိုတော့စားသူနားမလဲတော့ဘဝပြဟောလိုက်လို့ရှိတခါတည်းတွန့်ထွက်သွားပြီနောက်ဆုံးပြီဘဝထဲမှာဒီဘာရောမယ်ဆိုတော့သိပေါ်လာ။နားလည်။ဘယ်မှနေကြ။ဘဝတရားဘဝဆုံးကဘဝနေဝါကိုအဲ့ဒီဘဝနေဝါခေါ်ဘဝကိုတခါလေဟောလိုက်လို့ရှင်းပြန်တဲ့စိတ်တဏ္ဍပက္ခံဒီနာပတိရိနာရီမုစရိနှလုံးကိုမသွန်းနိုင်။ဒါသူကလည်းဘယ်နဲ့ကြောင့်ဒီဥစ္စာကျေရပါလိမ့်မလို့ဘောပြတဲ့ယုံနာဆုံးနိဗ္ဗာန်ကိုဟောထားတယ်ဆိုတော့သူဘယ်နဲ့ကြောင့်မကြိုက်ပါလိမ့်မလို့ဆိုတော့သူကသူဝန်းနေမှာသတ္တရာခံနေတယ်လို့ဆုံးဖြတ်ချက်ချပါဘုရားဘယ်လိုမှတ်ကြသတ္တရာဒိဋ္ဌိခံနေတယ်ရှင်းပြီသူဝန်းနေမှာပါခံသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကဘောဆုံးနိဗ္ဗာန်ဆိုလို့ရှိရင်သူမကြိုက်ဘုရားယုံနာကြပါယုံနာချုပ်ငိမ့်တဲ့ဆိုဘာနဲ့ဒီစိန်ကံကဘာနဲ့ဘလို့ဘာနဲ့စားလို့ဘလို့နေမှမသိတဲ့အတွက်စွတ်တော်တော်ပြီဘုံစံဆောင်ပဲကြိုက်တော့အစရှိနေတဲ့သူဒီလိုပြောင်းထွက်ဘောဗျာဟောလိုက်တယ်ဘောဗျာဟောလိုက်တယ်နိဗ္ဗာန်ဟောလိုက်တယ်နိဗ္ဗာန်ဟောလိုက်တယ်သူကြိုက်တယ်ဘယ်ရည်ရှိတဲ့ပုဂ္ဂိုလ်ဘယ်ရည်ရှိတဲ့ပုဂ္ဂိုလ်ဘုဟာကိုကဲခတ်ပါဝိဇ္ဇာခါတို့ငကူက
ခုရိစဉ်ဖြစ်စဉ်ခါတယ်မှာဘဝပြောင်းမှုဘဝပြောင်းမှုတဲ့တို့တို့ဒီကားလဲဆိုလို့ရှိရင်နင်းသရဗံဖြစ်လို့ရှိရင်လည်းဘုံနဲ့မသွားခြင်းသေးဘူးခန္ဓာဆုံးနိဗ္ဗာန်ကိုမသွားခြင်းသေးဘူးသောပိကာလခုရိစဉ်တော့သက္ကရာတိတိရှိတယ်ခုခေါနဘဝဒုက္ခသစ္စာနဲ့နေရသေးတယ်ဘဏဘဝဘဏဘဝတက္ကသနဲ့နေရငကဘသူဘာရှိတယ်ဆိုတာသူကခတ်ကြည့်လိုက်သိတာသတ္တရာဒိဋ္ဌိရှိနေတယ်ဆိုတာသဘောကျသူကဘယ်လိုကြဘဝကမှဘဝရဲ့မွေ့တယ်ဘဝရတာဘဝနဲ့တဲ့ဘဝသမှုရိတဘဝရဲ့မှာပဲနေရတာဘဝမြတ်တယ်တေသံဘဝနေရတဲ့ဒီမေထေရီယမန်နေနပခန္တိနဝတိတိနာနာရီမုတ်ဘဝပြခေါ်လိုက်လို့ရှင်နာနေကိုဒီတရားမှန်တာဘာလေးရှိတယ်ပို့အဲ့ဒါခင်ဗျားတို့လည်းကြားဘူးကြပါလားစစ်တုတော့နိဗ္ဗာန်တော့နိဗ္ဗာန်ဆိုတဲ့ယုံနာမရှိဘူးလို့လည်းဆရာသမားတွေကဟောတယ်အဲ့ဒါကြောင့်စစ်တုတော့ဖြင့်ဘာမှမရှိလို့ရှင်ယုံနာမှမရှိဘာခံစားမလဲဘာဝမလဲဘာစားမလဲအဲ့ဒါစစ်တုတော့ဖြင့်အပယ်လွင့်တော့ပါပြီ။ဘယ်တခုလွင့်တော့ပါပြီ။ဒီလိုအတန်ကြီးဘွားရမှာဘဝမွေ့ရတဲ့ပုဂ္ဂိုလ်။မှန်ပါဗျာ။ဗာရိတိရှိ။သက္ကရာတိရှိ။သက္ကရာတိရှိရင်အဲ့ဒါမျိုးရိုးပါတဲ့မှာဒီတန်ရှိတဲ့ပုဂ္ဂိုလ်များတို့ကိုယ်ကိုယ်လည်းကဲခတ်။သူများလည်းကဲခတ်။သူများလည်းကဲခတ်လိုက်တော့ဒီတန်နေထွက်လာလို့ရှင်။သက္ကရာတိရှိကလာတာလို့မှတ်ပါ။မှန်ပါဗျာ။ရှင်းသဒ္ဒရာတိဒီမှာကဘဝပြောဘဝချုပ်ကြောင်းကိုခေါ်လိုက်လို့ရှင်တွန့်ထွက်သွားဒါကြောင့်တရားနာတဲ့အချိန်မှာလူကမျိုးစုံပါပြီးတဲ့ကာလနေတော့ကိုယ့်အကိုကဲခတ်ပါဘဝရဲ့ခတ်တော့များတော့ဖြင့်သဒ္ဒရာတိကတော့မများယုံနာဆုံးနိဗ္ဗာန်ခန္ဓာဆုံးနိဗ္ဗာန်ဒါကိုခေါ်လိုက်လို့ရှင်ယုံနာခန္ဓာမှမရှိလို့ရှင်ဘာစားလို့ဘာဝတ်လို့ဘယ်လိုပြောလို့ဘယ်လိုမွေးလို့ဘယ်ချမ်းသာလို့ဘာခံစားမလဲဥစ္စာနဲ့မလားဘာလားလားတော့ကြိုက်နိုင်သေးရဲ့လားမကြိုက်နိုင်အဲ့ဒါဘဝပြနိဗ္ဗာန်ကိုခေါ်လိုက်လို့ရှင်ဟုတ်ကဲ့နောက်ဆုံးပါလားဘယ်ပုဂ္ဂိုလ်လဲအကဲ့ကသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ဖြည်းဖြည်းပဲဘုံစံစံပဲကြိုက်နေတယ်ဘယ်လည်းမကြိုက်ဘူးဘုံစံလည်းစံမှာဆိုချစ်တိုက်တယ်ဒါဗာရိတိရှင်းကြဒါကသဒ္ဒရာရိတိဓမ္မတူသူဘုံနဲ့မှရှိလို့သူ့တန်ထွက်လာသူဘုံနဲ့မှရှိရတဲ့ယုံနာသုံးသွားတာနိဗ္ဗာန်ပါပဲဆိုလို့ရှိရင်ယုံနာမရှိပါခံစားမလဲဆိုတဲ့သူ့ရှင်ရင်းနဲ့သူလဲတဲ့ပိရိကာလဘဝရဲ့ပဲပြန်ပုံအောင်မြင်တဲ့စိတ်ပေါ်တယ်။ဘာရိတိရှိတယ်။သိကြောက်ရှင်ကောင်းမှာ။ဒါဖြင့်ဘုရားရှိစုတောင်းပြေကြတာ။ဒီပင်နဲ့ပြင်းချင်းခံစား၍ဆိုတဲ့ပုဂ္ဂိုလ်ကဘာထင်ကြ။မရဘူးတဲ့သူနိဗ္ဗာန်။ဒီပင်နဲ့ပြေရရနိဗ္ဗာန်တော့မရဘူး။ဘာရှိဘာခံနေ။သဒ္ဒရာဒိဋ္ဌိဆိုတဲ့ဒိဋ္ဌိဥပ္ပန္နသက္ခံပြီ။ရှင်းချက်ဆက်ကြည့်ပါ။သဒ္ဒရာဒိဋ္ဌိကလည်းနိဗ္ဗာန်ရခဲ့တဲ့အခြေကပဲမှတ်လိုက်။သဒ္ဒရာဒိဋ္ဌိကနိဗ္ဗာန်ရခဲ့တဲ့အခြေကဘာကြောင့်ရခဲ့သလဲဆိုတော့ဘဝရမှာဘဝရဲ့ပြောနေတယ်ဘဝရတာဘဝတတ်နေတယ်ဘဝသမှုရတယ်ဘဝရဲ့နေရာသူသိကောင်းမြောက်တေသံထဘုတ်ကိုတော့ဘဝညရောဤဘဝဤချွေရဘူးဒေတိယမှန်နေဘုရားကဟောခဲ့သည်ရှိသောနတ်သက်ခံတိစိတ်ကဒီတရားနဲ့စိတ်မှန်ကြတော့နတ်ပတိတိကြီးကြီးလည်းမရှိတော့နာရီမုစရိတဲ့နှလုံးနဲ့မသွန်းတော့ဘူးလေဒီတရားဒါဗာရိတိရှိတဲ့သတ္တရာရိတိရှိတဲ့ပုဂ္ဂိုလ်ဗန္နဗန္နကြောက်ရဆုံးများတော့ပြန်ဗုဒ္ဓဘာသာမှာဒီဒိဋ္ဌိရှိတယ်
မြားတော့ဖြင့်ဒီဒိဋ္ဌိရှိတယ်ဆိုတော့ကျင့်တတ်ကြဒီဒိဋ္ဌိရှိနေလို့ရှိရင်ဒီဒိဋ္ဌိကကျင့်လာတယ်မယ်ဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိဖြစ်တဲ့ကံဆိုပြီးဒီကံသာသူဒုက္ခသစ္စာကြီးရအောင်တော့မရဘူးများဒီပြိဋ္ဌာန်ကသမုပ္ပါဒ်ကလွတ်မှာမလွတ်ပဲနဲ့လေသူအပေရာကြောက်ခန္ဓာတွေကြောက်တယ်ဘောကြောက်ဒုက္ခနာခန္ဓာပြမခန္ဓာတွေကိုဘယ်လိုပဲဘယ်လိုပဲနေဘယ်လိုပဲသိသိသူကြိုက်တယ်ဗာရိတိရှိတယ်ဗာရိတိရှိတယ်အကရာရိတိရှိတဲ့ပုဂ္ဂိုလ်လေအမှန်ကြောက်ဆရာကောင်းပါလေဒါပြန်ဒိဋ္ဌိမတ္တာတဲ့ဟုတ်ကြတယ်ပေါ်သေးဘူးလားဒိဋ္ဌိမတ္တာရကွာဘုရားကဟောတယ်နော်ဒိဋ္ဌိအမညာဖွညာကိုတားရကွာဆိုတဲ့ဥစ္စာဒကာသမားတွေဒီနေ့ဒီဟာကိုပြောလိုက်ခြင်းပရိသတ်မင်္ဂမပါဠိတော့ပြောလိုက်ခြင်းဒိဋ္ဌိအကြောင်းဩပုပ်ပင်ပါလေဒိဋ္ဌိမတ္တာရဆိုမညာဖွညာကိုမှသူရလို့ရမကျိုးစားခြင်းတော့ကျိုးစားသေးရဲ့ဘာဖြစ်လို့မကြိုးစားဘယ်လိုမှဆုံးနဲ့ဘဝပြောပိုက်ရှင်းဘယ်လိုကြောင့်သုခရနာမလဲဘူးလေဘုရားနာမယ်ဆုံးနိဗ္ဗာန်ဆိုတာကိုဘုရားမရှိပါခံစားမလဲဘာဝတ်လို့ပဲချမ်းသာဆိုတာစက်တော့မပြတ်တော့မပြတ်တဲ့တဲ့အတွက်ဘဝထဲမှာပဲသူဒီချင်းချင်းခံစားကျင်တဲ့စိတ်ပဲတော့ကြောက်သူကလေးတော့မကြောက်ရှင်းအပေတော့သူကလေးတော့မကြောက်တဲ့ပုဂ္ဂိုလ်ဗာဒိဋ္ဌိရှိတာလို့အခက်ခံတယ်အဲ့ဒါကိုယ့်အကိုရှိနေရင်လည်းနောက်တရားဒီကုံချုပ်တော့ပါပါလိမ့်မယ်ပြင်ရလိမ့်မယ်ပြင်ရလိမ့်ဘယ်နဲ့ကြောင့်ပြင်ရလိမ့်မလို့မဲလိုက်ချင်းဖြင့်ဒိဋ္ဌိဒီမက္ခရိမသာနိဗ္ဗာန်မေတ္တာကွာဒိဋ္ဌိရပါတယ်မေတ္တာဒါဖြင့်ခင်ဗျားတို့နိဗ္ဗာန်မရတာပါရမီရှိပါရမီမရှိလို့မရတာလားကိုယ်ကိုယ်တိုင်ဒီပင်ဘဝပြောင်းမွေ့လို့မရတာလားလို့မွေးလို့ရှိရင်ဖြင့်ပုဂ္ဂိုလ်ကိုခက်ခက်ခက်နိုင်ဘူးဘာဖြစ်လဲဘဝပြောင်းမွေ့ရရဘဝပြောင်းမွေ့ရမလားဗာဒိဋ္ဌိရှိတယ်အဲ့ဒါကိုယ်ကိုတရားနာကြည့်တဲ့အခါသိပါလေတဲ့ဘုရားကကိုယ်ကိုတရားနာကြည့်တဲ့အခါကြားလို့ရှိရင်နိဗ္ဗာန်ဆိုတဲ့ယုံနာဆုံးနိဗ္ဗာန်လို့ကြားလိုက်လို့ရှိရင်သူစိတ်ကြီးကိုမကြည့်နဲ့ဘာဖြစ်လို့ဆုံးနဲ့မေးတော့ဒိဋ္ဌိရှိသက်သာဒိဋ္ဌိရှိနေတော့သစ္စာကိုမသိသေးဘူးယုံနာဒုက္ခသစ္စာကိုသိနိုင်တယ်မပိုင်မပိုင်တဲ့တွေ့တဲ့နိဗ္ဗာန်ဤသဘောကောင်းကောင်းမသိတဲ့အတွက်ဘဝရဲ့ပြုံမှုတဲ့စိတ်ကပေါ်ပေါက်ပြီးဒီခါလာလာတဲ့အဖြစ်သစ္စာဒိဋ္ဌိကဝိနည်းကနေပြီးဒီခါလာနှိုးဆော်နေတယ်သူဒီဒိဋ္ဌာနုတ္တိယဖြစ်နေဝိနည်းကိမ့်နေတယ်လို့မှတ်လိုက်စမ်းဘယ်လိုမှတ်ကြဒိဋ္ဌာနုတ္တိယဖြစ်နေကိမ့်နေတယ်ဆိုတာသေသေချာချာမှတ်တယ်။ဒိဋ္ဌိရကောင်းပါလား။ဖြစ်တယ်ကဲ။ပေါ်လား။ပေါ်ပါလား။ဘယ်ရှိမြန်သွားပြီးပန်းနေတဲ့ဘက်နဲ့ပန်းလေးလောထဲချက်ပြီးဒီကလာအမျိုးမျိုးများဥဒဏ်နေလို့ဆွေလုံးသွားတော့ဘုရားကြီးတွေသွားတော့တောင်းနေလိုက်တဲ့သူ့ဟာ။ဘာသမားတွေလုံးဆိုကဲခတ်လို့ရှိရင်ဖြစ်သူ့ရှေ့ကြီးတောင်းပြီးတော့တခါလေဒီသားနဲ့ဒီသမီးနဲ့ဒီမိနဲ့ဒီမြင့်နဲ့ဟုတ်လားနိဗ္ဗာန်တော့မှဘဝတော့မှအတူတူမှပဲဘုံစင်ချံပဲရောက်ရောက်အတူတူဒီဟာတွေများတောင့်ထက်နေလိုက်တာခင်ဗျားတို့ကဘာရက်တယ်သစ္စာတွေကတောင့်ဟမ်သူကနဲ့မှပြန်ဒီလေးကြီးရှိတယ်ဆိုတော့တခါလေဒီဃာဓမ္မတွေကကဲတာခတ်လိုက်တော့ဩသတ္တိသစ္စာဒိဋ္ဌိသမားပါလားအခုရတယ်သူယူမဲ့လို့ယူပါမယူဘူးဒိဋ္ဌိကအပင်ခံသစ္စာဒိဋ္ဌိ
သတ္တရဒိဋ္ဌိအပင်ခံနေတယ်ဆိုတာကျင်နလောက်မှာသဘောကျကြပါဘုရားကရမေသာဘိက္ခူအောလိယံဒီဧကဘယ်လိုများတွန့်သွားလဲဘဝရမှာဘိက္ခူဘဝရတာဘဝသမုဒ္ဒေတေသံဘဝနေရောတိမေစေရိယမှာဘဝလည်းပြောနေတဲ့ပုဂ္ဂိုလ်ဘဝပြောဟောလိုက်လို့ရှိရင်ဖြင့်စိတ်ကမဝင်စားတော့တရားနာရင်ကိုစိတ်ဝင်စားဘူးဘာလို့လဲဘုရားခံဘုရားရေဖြတ်ခံနေတဲ့တွေ့တဲ့နိဗ္ဗာန်ကိုပြောကြတာပဲသူစိတ်တွေကပေါ့လေပြောပင်ပြောကြညာတယ်ချွတ်တော့တဘောလည်းမပါလို့ထမိုင်းစိတ်တော့အကြိုက်ကြီးမကြိုက်သေးဘူးဆိုရင်သတ္တရာဒိဋ္ဌိသာမှတ်ပြီးတော့ရှင်းမလားဒီလိုလူများလိမ့်မလားနဲလိမ့်မလားလို့မဟုတ်တဲ့ကဲ့ညာပါဗျာဟာရာဖြင့်ဘယ်နိဗ္ဗာန်ရမလဲနိဗ္ဗာန်မရဘူးတယ်ရှင်နိဗ္ဗာန်မရတာသူကိုယ်တိုင်ကိုကဘဝရဲ့ပြုံမှုဒီကလားဘဝပြတရားဟောရင်စိတ်ကမဝင်စားပါဘူးတဲ့စိတ်ကမဝင်စားပါဘူးဘယ်လိုကြောက်ဆက်ဘယ်လိုကြောက်ဘယ်နဲ့ကြောင့်ဒီပုဂ္ဂိုလ်စိတ်မဝင်စားပါလိမ့်မလို့လို့မဲတဲ့အခါကျတော့ဘဝနေရတော့နိဗ္ဗာန်လို့သူသဘောမကျဘူးဘဝနေရတော့နိဗ္ဗာန်ဘဝချင်းနိဗ္ဗာန်ပဲဆိုတဲ့ဥစ္စာကိုပဲသူစိတ်ကံဒါဒီကံကိုမကြချင်ဒီကံမကြချင်ဒီယုံနာမရှိပဲချင်းဘာနဲ့သုံးဆိုဘယ်လိုနေလို့ဘယ်လိုခံမှမသိဘူးဘယ်လိုဆံရမှမသိဘူးဆိုတဲ့လေးပဲဥစ္စာနဲ့သူဒါပဲဝိပန်းတော့ဒါရင်ဒီပုဂ္ဂိုလ်ဘယ်လိုပဲတရားနာဘယ်လိုပဲတရားဆုံးများတယ်သူမရနိုင်ဘူးကွာတရားနာလည်းမရနိုင်ဘူးကွာဘယ်အထုတ်လဲနာခံနေတာသတ္တရဒိဋ္ဌိခံနေတယ်ဆိုရင်ရှင်းတော့ဒီသားနဲ့ဒီမီးနဲ့ဒီမီးနဲ့ဒီမြင့်နဲ့ဒီဆွေးနဲ့ဒီမျိုးနဲ့ဘာကြောင့်သွားလဲတပြုံကြီးမှအဲဘွားရဲတော့သေချပြောပြီတပြုံကြီးဆိုတာကတယောက်ကဝီကြီးတယောက်ကနေဝသညာနာသညာပုံတယောက်ကခဏကဖားလေးဖြစ်နေဘယ်နဲ့လို့သုံးမှာအဲ့မတော်ဘူးပြောတာနဲ့ဘယ်နဲ့လဲအတူတူပဲဆိုတာသဘောကျကြတယ်။အင်းဗာရိတိရှိတဲ့ပုဂ္ဂိုလ်လူတရားနာရင်ကိုဖောက်တယ်။ဘောပြဟောတဲ့လူချင်းမကြိုက်တော့ဘူး။စိတ်လည်းမဝင်စားဘူး။ဒီတရားလည်းမနာကြပါဘူး။သူများလည်းရောနာပြီလို့ရှိပြီးနာညာတယ်သူစိတ်ထားကတော့ဖြင့်ဒိဋ္ဌိကအတင်းကန်ထုတ်တယ်။လက်ကနဲ့ကျွတ်တို့သိပြီးမလို့ခြင်းနေပါဘူး။လည်းရင်အောင်ပြောစင်ကြရလို့ကမလို့ကျန်တာဘယ်ဒိဋ္ဌိကတော့သတ္တရာဒိဋ္ဌိသိကြောက်ရကောင်းမှာဒါပြန်နေရဓမ္မတွေမှာဘုရားသံဃာရှေခဲ့တာလေအင်းဒီလိုဒီဒိဋ္ဌိပဲဆိုတော့ဥစ္စာယနေ့သုံးတဲ့ချင်ရပါဘယ်ကတည်းကသူငါမတွေ့တယ်သူနဲ့တွေ့ခဲ့တာတွေ့ရင်ဒီဒိဋ္ဌိနဲ့ခုတော့ပြန်သူရှင်းဟောတာဟောကဟောညာသလဲသူတို့မရခဲ့တာထောက်ပါချင်းရသတ္တရာဒိဋ္ဌိရှိလို့ပဲရှင်းပြီနော်ဘောပြဟောလို့ကိုမရဘူးမရဘူးသူကကကြောက်ရရကြည့်ပါလားပါပါရှင်အဲ့ဒါဘာကြောင့်တုံးလို့မဲလို့ရှင်းဖြင့်နေရတဲ့သစ္စာဤချမ်းသာမှုဗန္တိလက္ခဏာငြိမ်းခြင်းလက္ခဏာကိုလည်းသူမကြိုက်ဘူးမသိလည်းမသိမိမိခန္ဓာကြီးဒုက္ခသစ္စာကိုလည်းဒိဋ္ဌိကခံနေတော့မသိဘူး။အဲဒီမသိတဲ့တွေ့တဲ့ဒီဒိဋ္ဌိကဘယ်ဘယ်နဲ့တွေ့တွေ့ဒီဒိဋ္ဌိကကန့်ထုတ်တယ်။ဘုရား။ဘယ်ကင်းကသဲမှုနဲ့အမြပွန့်သွားတယ်ဆိုတဲ့တရားဓမ္မတွေခဏခဏဟောလို့ကြားဘူးကြားပါဘူး။ဆိုတော့ကြားဘူးပါရဲ့အဲဒါကင်းကသဲမှုနဲ့အမြဆိုတဲ့ဥစ္စာကဥစ္စာနဲ့ရေတွက်လို့ရတာလို့ရတာမရ။ဆိုတော့မရတဲ့အချိန်မှာတို့မပါတာဟာပေါ်ကြပါဘူးပါခံတယ်သတ္တရာဒိဋ္ဌိခံတယ်ဘုရားဟောရင်ဟောရင်ဟာဘောပြည့်ကြီးခေါ်တာဘောပြည့်ကြီးခေါ်တာဟောရင်ဟောရင်လည်းသူနာရဲမှာကြားတော့ကြားသဘောကမကြိုက်ကြားတော့ကြားသဘောကတော့ကြားတော့ဘာဖြစ်လို့မကြိုက်တာသတ္တရာဒိဋ္ဌိကဘယ်တဲ့ပြုံးမှုဘာသာ
ဘဝထဲမှာပြောင်းလဲနှစ်ချက်ကြည့်ကြတာနေတော့အဲဒါကြည့်ပါသားလေးကြီးလေးကြည့်နေခြင်းသေးတယ်မသိခြင်းသေးဘူးဒီလိုကြီးတဲ့ပုဂ္ဂိုလ်နေလေးတွေလူသားမြောက်နေမယ်ဆိုနေလို့ရနေခြင်းသေးတယ်ဘာရိတိရှင်များဘူးလားများဘူးဟုတ်တယ်ကိုကိုရင်ကကိုကိုကနေဆုံးဖြတ်ချက်ချမှန်ပါဗျာကိုကိုကနေဆုံးဖြတ်ချက်ချဟိုမှာဒီလိုရင်လေးဝတ်ထားတယ်ဒီလေးနိဗ္ဗာန်လိုချင်လို့ဝတ်တာဟုတ်ကဲ့လားမဟုတ်ဘူးလားတခါကိုကကိုလည်းဆုံးဖြတ်ချက်ချကြပါဦးဟမ်ပေါ်လာသေးဘူးလားပေါ်လာပြီတဲ့သတ္တရဒိဋ္ဌိကပဲဒီကဓမ္မတွေအရံကြောက်ဆရာကောင်းတဲ့တရားဘယ်ချက်မှကံကွက်နဲ့ကြပါ့မယ်။နဲ့ကြပါ့မယ်။ငညာဖွင့်ညာကြရင်ကန့်ကုန်ပြီ။ဒါနလုံးပကွာဆိုရင်အိုးကြီးကျယ်လုံး။ဒီလက်ဆောက်တည်ပါဆိုရင်လက်ရှိတကူကြီးကျယ်ပဲသူဆောက်တည်မှာပဲ။အဲနိဗ္ဗာန်လို့လုတ်ပါဆိုရင်နောက်တော့သဘောပါ။နိဗ္ဗာန်လို့လုတ်ပါဘာဖြစ်လို့အဲဒါကြောင့်တရားဟုတ်ကြကဲများလို့ပြောပါလေ။ဟောနာပါရိတိရှိတယ်ဆိုတဲ့ဥစ္စာကိုယ့်အကိုယ်ကဲခတ်ကြပါဆိုတဲ့ဥစ္စာ။မင်းတို့ပေါ်ရောပေါ်ပါပေါ်ရူးလား။ဒါလည်းနဲ့သရဒိဋ္ဌိရှိသောပုဂ္ဂိုလ်စိတ်နေစိတ်ထားသဘောသွားဆိုတာပေါ်ပြီ။ပေါ်ကြပြီနော်။နေပြန်နေပါခန္ဓာစားသိငင်းနဲ့နေပြန်ရောက်ပါလိမ့်မယ်ဆိုတဲ့ရှိလို့ရှိရင်ဖြင့်ဆိုင်ပြစီအောင်ဆိုလို့ရှင်ဗာရိတိရှင်ညသတ္တရာရိတိနော်ဒါလေးမြည်လေးတွေလူလားမြောက်တာကိုကြည့်ချင်ပါသေးတယ်ဆိုတဲ့အသွားဘုရားလာထွက်တယ်ဆိုတာလည်းကဲခတ်သတ္တရာရိတိကကဲခတ်တယ်ဆိုတော့သူကအဘောကိုထွက်လာမထွက်တယ်လို့ရှိသေးတယ်တော့အရာကျပါလားကျဘူးလားသူမျိုးလုံးကောင်းနေတဲ့ပုဂ္ဂိုလ်တွေမှာတဲ့ကဲခါဆံဗာရီလုံးกว่าဒါပဲသူကသူကတောင်းခိုင်းမှန်ပါဗျာဘုရားတောင်းခိုင်းအဲ့ဒါကြောင့်ခင်ဗျားတို့ကမသိလို့ဒိဋ္ဌိကဘုရားရှိဝင်ရှုပ်နေတာများခင်ဗျားတို့ကမတွေးမိဘူးဘုရားရှိခိုးနေတယ်အောင်မယ်ခင်ဗျားတို့ကဘုရားရှိခိုးနေတယ်အဲ့ဒါဘုရားရှိခိုးကိုမဟုတ်စုတော့ဘူးဆရာကကပြီးခဲ့ပြီရှိခိုးပါကြီးကစပြီရှိခိုးကတော့ကြောင်းကြောင်းဆန်သွားပြီဆရာကတူတူလေးမှန်တယ်ဆရာကရှိရတယ်ဆန်တူပါဆူတော့ကရောရှိတယ်အဲ့ဒါဘယ်တော့တောင်းလဲဆန်တယ်ဒိဋ္ဌိကဝင်တောင်းတယ်ဘောဆရာအမလေးဒီလူကဆရာကိုရှိဟိတ်တယ်လို့ဆိုတော့ဘုံတော်လေးရောက်ပြီးရှိခိုးနေတော့ဘုန်းကြီးမဆိုတော့ပါဘူးရှိခိုးပါကြီးဆိုပြီးပြီရှိခိုးရတော့အကြောင်းကြောင့်ရှိခိုးရတော့အကျိုးကြောင့်လာလို့ရှိရင်တော့အင်းသွားပြီသွားပြီအဲဒိဋ္ဌိကဝင်ရှုပ်ပြီရှင်းပြီဗလားဒါကြောင့်ခင်ဗျားတို့ကတော့အများကြီးထားတဲ့စာလမ်းဆုံးနေတာသူ့ကောင်းလေးကောင်းလို့ရှိရင်ကျက်ထိုက်တာကျုပ်ကြဟာဘယ်တော့ကျက်တာလဲဒိဋ္ဌိကကျက်ခိုင်းတာဘာလို့မသိလို့သာဒိဋ္ဌိကကျက်ခိုင်းတယ်သူတော်လေးနေရကြရတာအဲနေရကြရပြီဆိုလို့ချင်းသူကသူသာကဲခတ်တော့သူကဲခတ်လိုက်ဒီနေရာမှာဒီထဲမှာရှင်းနေပြီသူတော်ကြီးရှင်းနေပြီဆိုလို့ချင်းဖြင့်ကိုယ့်ကိုယ်ကိုကဲခတ်ကြပါဗာရိတိကလားတရားတိကျဘလောက်ရကြဲတယ်ဆိုတော့ဥဒ္ဒံပေါ်လာပေါ်ပြီနော်ဒါဖြင့်ဘုရားမှာကရုဏာမရှိလို့လားဝန်တိုင်းဖေရဟုတ်လားကိုယ်သက်သရဒိဋ္ဌိကြောင့်လားဒုက္ခကသိငင်းနဲ့နိဗ္ဗာန်မရောက်တာဘယ်ဘုရားမဆိုလောကတ္တသရိယံလောကကြီးအကုန်ကယ်တင်မယ်ဆိုပြီးကျင့်တာညာတ္တသရိယံသူ့မျိုးတွေလည်းအကုန်ကယ်တင်မယ်လို့ကျင့်တာပဲခင်ဗျားတွေလည်းသူ့မျိုးတွေမဟုတ်တဲ့ဆဲမှာလဲနေဘူးတဲ့ဟုတ်တယ်ဆဲမှာလဲသူတို့မပါဘူးဘာပြည့်နေတော့ကျမ်းလားမယ်ခင်ဗျားလည်းနှက်ပြန်ဖျားရှိကိုကြီးနော်နှက်ပြန်သုံးတော်တင်ရှိနှက်ပြန်ဖျားရှိကိုကြီးငါဘာရိရှိတုံးဆိုတော့ပေါ်လာလိမ့်မယ်ပေါ်ပါပေါ်ပါဘုရားပေါ်ပါပဲတဲ့
ပါရစီလာပါပါလို့ကြာဟာဒါမှနောင်ဘွားသူတို့ဒါဒိဋ္ဌိပေးတဲ့တာဘယ်လိုပေးတဲ့တာဒိဋ္ဌိပေးတဲ့တာလာတာပဲဟုတ်လားအဲ့ဒါကျွန်တော်ဝေလေးဟိုကန်ဒီကန်နဲ့ရှိသေးတယ်မရှိဘူးလားတယောက်ကကျွန်တော်ဝေတင်ပြီးသူတယောက်ပြေးလိုက်တယ်နည်းနည်းတယ်မလာဘူးလေ။ဘာဖြစ်လို့ဆုံး။ဟုတ်။တဲ့သမီးရဲ့လို့ဖြစ်လာတော့သွားသူလာသူပေါ့။လာပြီ။မလာဘူးလား။သွားသူလာသူပေါ့ဆိုတော့ဟိုသွားတာသူသူကပါသွားပြီ။ပါလေးတိရှိတယ်။မလေးကြောက်ကြရည်ရလား။မရင်းနေဘူးနော်။အခုသေချာပေါ်ပြောလို့။ဩငါဆုံးတော့တင်နေတယ်ဟဲ့။ဆိုတော့သောတာပန်တာကိုတင်နေတာတော့ဟုတ်ပါဘူး။သောတာပန်နောက်ဆက်တွဲကဒိဋ္ဌိဝင်ချုပ်။သောတာပန်နောက်ဆက်တွဲမှာပြန်နေကြ။ဒိဋ္ဌိဝင်ချုပ်။အေးချုပ်ကမခင်ရတို့ကအဲမြတ်လာယူကြတော့အစရှိနေဒိဋ္ဌိဝင်ချုပ်တာကိုခင်ဗျားတို့မသိဘူး။အမြတ်ပဲရှင်လာတာသောတာပန်။ဒီပေါ်လာကော။ဟုတ်ပါဘူး။တဏှာပေါ်လာ။များတော့ဖြင့်ဒကမရိယတာများဒီဘက်ကဒီဘက်ကများတော့ဖြင့်ဒကမရိယဘက်ကတာများတယ်သူကဘာကြောင့်လဲဆိုတော့လောဘစိတ်များတော့ဖြင့်လောဘစိတ်ရင်းဆိုတော့လောဘနဲ့ဒိဋ္ဌိဆိုတာတွဲရဲ့အဲ့ဒါကြောင့်နဲ့အနဲ့အပြုများတဲ့ပုဂ္ဂိုလ်မှာသတ္တရဒိဋ္ဌိပိုးတယ်ဆိုတာတခါတည်းမှာအငဲ့များတော့ဘုရားအငဲ့များတော့ကိုဘာဖြစ်တယ်လို့မေးတဲ့အခါကျတော့ရှင်ခဏကဘဝရပြောမွေးချင်တယ်ဘောပါဘာပါလားဘဝရပြောမွေးတယ်ကဲရှင်းညဒါဖြင့်ဗေရဒိကနေပိရိကာရသူကောင်းဆောင်နေတာတော့ဆိုတော့ဘောတော်ဘောလေးဦးလားဘုရားဘုရားဘုရားအဲဆွမ်းတော်ရဲ့နောက်ဆက်တွဲရှင်သူလာလိမ့်မနော်ဆွမ်းတော်ရဲ့နောက်ဆက်တွဲကလည်းရှိသေးတယ်တဲရှိကနောက်ဆက်တွဲကရှိသေးတယ်အဲ့ဒါဘယ်သူချဲ့ရပြီဆိုတာကိုကိုယ်ကသိပါသိလို့ရှိလို့ရှင်ဖြင့်ဩဒါသတ္တရတိရှိတယ်မင်းတော့နိုင်အောင်တတ်မှာပဲမင်းခံနေလို့ရှင်ဘယ်တော့မှနိဗ္ဗာန်ရမှာမဟုတ်ဘူးဆိုပြီးကလည်းသူ့ကိုချိန်မောင်းရမယ်အသွားကိုယနေ့ပြောတာပဲချိန်မောင်းရပါဟာဆန္ဒမမတင်သေးပဲခင်ဗျာတော့တင်လို့ရှိရင်ခင်ဗျားတို့ကတော့ကြကိုရတာရှောက်ရလိမ့်ဦးမယ်မရုပ်ပဲဘူးလားရုပ်လို့ရှိရင်ဖြင့်အဲသူပန်းလာတာခင်ဗျားတို့သိရမယ်သာသနာ့ဒီပန်းလာပြီမွန်လာဘူးဆိုတော့ပေါ်လာလိမ့်သဘောပါကြတကယ်လက်ကျောက်ချက်ကောင်းမှာဒါကြောင့်ခေါင်းကစကားကုံပြောလိုက်ပါဘယ်ဘယ်မှာမဟာကရုဏာမပါဘဲနဲ့လောကဓာတ်စရိယညာဓာတ်စရိယဗုဒ္ဓဓာတ်စရိယဆိုစရိယသုံးပါဘယ်ဘယ်မှာမစွန့်ရလောကကြီးအကုန်ကဲတင်မယ်ဆိုတဲ့စိတ်ထားပါလားပါဘူးလားသူ့မျိုးဆွေတော်ဘူးတွေလည်းအကုန်ကဲတင်မယ်ဒါဘယ်နဲ့မတော်ဘူးတဲ့ပုဂ္ဂိုလ်ရေရှာမရှာပါဟုတ်ဘူးလားရှာမရှာပါလေကံကဝါရီသက်စဖျားကြီးကိုအဲ့ဒီတည်းမပါတာကိုကိုယ်တိုင်ညာနဲ့စဉ်းစားကြည့်ပါဆေးတို့ကဒီဖက်လာပြီးတော့ဘယ်ရမလဲပေါ်ကြဘယ်ရမကရုဏာမပါတယ်ဘုရားရှိရမရှိပါဘူးဗျာဘယ်နဲ့ကြောင့်တို့ဘောကရုဏာမနှံ့ပါလိမ့်မလို့ဖုံမလားမဆိုဘူးလားခင်ဗျားတို့အရင်ဆိုရင်တော့ဆိုလိုက်ပါကရုဏာနှံ့မလိုက်ထင်တာကပိုးနေတယ်ရှင်းမလားကိုရောကိုရောကြွပါလေရမယ်ရှင်းမလားပါတယ်တော့ကိုရောကိုရောကြွပါလေကြာနေတာဗာရိတိကနေတွန်းထုတ်နေအဲ့ဒါတရားလက်လျှော့တဲ့အထက်မှာဖြင့်အခုကျန်းနေတဲ့ဒကာဓမ္မတွေပါပြီးသားဆိုတော့သူမေ့ချာအခုတော့ဘုရင်များကကဲဒကာဓမ္မတွေဒီစက်တရတိရှင်းနေလို့ရှင်ဘဝထဲမှာဘဝဆိုတာဒီဘယ်ဘဝရရခဏတည်းဇတိဆိုတာပြာတိမရဏတောကပတိဒီဘဒုက္ခဒေါမနဆိုတဲ့လောင်စာမိပါလောင်စာချင်းကြီးပါပဲဘယ်ဘဝမဆိုလောင်စာချင်းမ
ရိပ်မိဘယ်ဘောမဆုံးအဲ့ဒါသေချာသိထားတော့မှာဟောဒုက္ခသစ္စာဘဝပြောင်းမွေ့ဆိုတာဒုက္ခလည်းပြောင်းမွေ့ဘယ်သစ္စာလည်းပြောင်းမွေ့ဒုက္ခသစ္စာလည်းပြောင်းမွေ့တာပဲဆိုတော့မှသိသေးချာပြီပါအဲ့ဒါသစ္စာမသိလို့ပြောင်းမွေ့ကဲနားမှာသာသနာ့ဒိဋ္ဌိအကြောင်းတော်ကနိဗ္ဗာန်သာသာပြောပြီးတော့ဟောကိုယ်အကြောင်းကိုကဲခန့်နိုင်ရပါပြီမခန့်နိုင်သေးဘူးလားအဲဘယ်အချိန်ကဲခန့်ရမှာတုန်းဆိုလို့ရှိရင်ဖြင့်ခမရတို့လူတံပေးတဲ့အချိန်မှာသူတတ္တိပါရတ်တယ်ရှင်းမလားလူတံပေးတဲ့အချိန်အဲ့ဒီအချိန်မှာကဲခတ်ပါခုချိန်တရားနာတယ်တော့ကဲခတ်လို့သိမရသေးဘူးဆန္ဒတင်တော့မယ်အဲကြောင့်ကံပြားလုတော့မယ်လူတွေမတန်းတော့မယ်ဆိုတော့မှစိတ်မချအောင်လေးပါပါလာလို့ရှိရင်သူကဆွဲပြီးအောင်မယ်ဆိုတော့ဒုက္ခမကြောပါလေတလုံးပြန်ဒုက္ခမို့မကြောခင်စัจ जा ပါလာရှင်သူသာမှတ်ပြီရိတ်နေလားနိဗ္ဗာန်မြတ်မိစัจ जा ဆိုတာဒီဟာမသိဘူးချင်းတော့ဒါမှလည်းဘာဒီအခုဒိဋ္ဌိနှစ်ပါးကိုကောင်းကောင်းမသိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှင်းဖြင့်တဲ့ဥစ္စာပါလာပါလာဘူးလားကဲဒါဖြင့်ကိုယ့်အကိုကဲခတ်တတ်ပလားလို့မေးလိုက်ခတ်တတ်ပြီနော်ဘယ်အချိန်တုန်းမေးတဲ့အခါကျတော့ဘာတပြည့်စည်းလေးတဲတဲ့ရေဝတ်စင်တဲတဲ့ကျောင်းကံဖျားပဲလှုပ်လှုပ်တဘောရဲဓမ္မနဲ့ပဲထူထူလာနေသူသူရှင်းသူလာတာပဲမရှိရင်အေးသူမရှိရင်မလာဘူးသူရှိလို့ရှင်းတော့လာမှာပဲဆိုတော့ဆက်ခင်ဗျားတို့နတ်ရှင်မိုးလင်းသိပါပြီငါပါတိရှိသူနဲ့တော့ဆိုတော့ဂျင်းချပေးဟမ်လာမယ်လာမယ်သူသူတတိကုန်ပြမပြဘူးကဲဒါဖြင့်သစ္စာရည်ရှိစိတ်နေစိတ်ထားသဘောသွားသစ္စာတည်းရှိသောပုဂ္ဂိုလ်ဤစိတ်နှင့်စိတ်ထားသဘောသွားကိုနိဗ္ဗာန်သာပြောပြီးအုတ်ဆေရာတည်းပြောပြအုတ်ဆေရာတည်းကသူကဘဝပြတ်တာကိုကြိုက်ကြိုက်ပြီးတော့သူကလွန်သွားဘယ်လိုလွန်သွားသလိုမေးတဲ့ခါဘာမှမဖြစ်ရင်ကောင်းတယ်သူကဘာမှမဖြစ်ရင်ကောင်းတယ်ဆိုတော့နိဗ္ဗာန်တနည်းကဟောခဲ့နိဗ္ဗာန်ဆိုတာဟဲ့ဒုက္ခချုပ်ပြီးဒုက္ခရှိတာကိုနိဗ္ဗာန်ခေါ်တယ်ဘုန်းကြီးတို့ကဟောတယ်ဗျာဟောတယ်ဒုက္ခချုပ်ပြီးဒုက္ခပေါ်လာတာနိဗ္ဗာန်ပါဗျာဒုက္ခကချုပ်သွားဒုက္ခသစ္စာကတော့အရိဘိက္ခူကိုဘိက္ခူရဲ့နိဗ္ဗာန်နိဗ္ဗာန်ဒီအဋ္ဌိရှိသူကိုယ်တိုင်ကြရဲဟောတယ်ဇံပါရီတော်ရရှိပါတယ်ဟောတယ်ဥစ္စာသူကပြန့်ကြိုက်တယ်ဒီမပြလို့ခန့်ဆိုတော့သူကတော့လဲလွန်သွားပြီကွာဘာကြဥစ္စာရှိတဲ့ပုဂ္ဂိုလ်ဘာမှမဖြစ်ရင်ကြုတ်ကြိုက်တာပဲဘာမှမဖြစ်ရင်ကြုတ်ကြိုက်တာပဲဆိုတော့ဒကာဓမ္မတွေသူကလည်းကြံလွန်သွားပြန်ဒီရောင်းနေရှိတဲ့ဓာတ်လန်တို့မဆိုးရစားတွေဩဇာတိတ်ကမာတွေကိုအမျိုးမျိုးနှင်းစေခံနေရတယ်။ဒီရောင်းနာရှိနေလို့ရောင်းနာမရှိပြီးတာပဲဘယ်လိုနေရနေရသူကဒီဘက်ကသူကဘာဖြစ်သွားလဲဒီလိုမလုံနဲ့သူကနိဗ္ဗာန်ဘုံကျော်လွန်သွားတယ်ဘာကြောင့်လွန်ထွက်သွားတယ်တဲ့သူကြံတယ်အဲယုံနာရှင်နေတဲ့ကသူများမဲ့ဆောင်သူအမျိုးမျိုးဘုံကဲတင်ကျဆက်ရင်ဆိုတာခံရယုံနာမရှိလို့ရှင်ဖြင့်ဘာမှမရှိဘူးဘာပြောကြရှိသေးလို့အဲတော့မရှိတာချုပ်ကြိုက်တယ်ဆိုတော့မရှိတာကြိုက်တာကသူကယုံနာမရှိတာသာကြိုက်တာနိဗ္ဗာန်မကြိုက်ဘူးမှန်ပါဘူးတဘောပါဘာဖြစ်သွားလဲလွန်သွားပြန်ဒါမရှိရင်ဟိုဟာကိုရှိရမှာဘူးအဲ့ဒီသူကမသွားဘူးစိတ်ကသွားရဲ့မသွားတော့သူကလည်းအကြံလုံးသွားပြန်တယ်အဲ့ဒီပုဂ္ဂိုလ်ဟာလေတဲ့ဓမ္မကဒိဋ္ဌိတစ်မျိုးပဲဥစ္စေတာလေးဒီ
ူဝင်တဲ့ရှိနေရနဲ့တရားထုတ်တယ်သူကဝင်တာမရနဲ့သဘောပါကြပါသူဝင်တဲ့ရှိနဲ့ဖြည့်ပြတ်လုပ်တယ်ဆရာဘုရားဘယ်လိုအပေါင်းပေးခင်ဗျားတို့ကလည်းကြိုးစားဥစ္စေရာတွေရှိနေတယ်ဆိုမရနဲ့ကွာလွန်သွားလို့သဘောပါကြအဲဒီလေးချင်းတစ်ခုကြားသွားဖို့တမ်းလည်းဘူးနော်တမ်းလည်းဘူးတော်ခဲရင်လေသူကလည်းနိဗ္ဗာန်ကိုသဘောကျတာလားသူကတော့ဘာတော့လို့မလို့ရှင်ရုပ်နဲ့ရှိတဲ့ဓာတ်တော့ဓာတ်ကုသံတို့ခံရတယ်သူများဆိုခဲ့တဲ့အင်းကြီးစကရင်ဆိုတာခံကြတယ်မင်းဆိုရဆိုတော့ဝမ်းပြီးကြတာမှုရနောက်ချက်နှိမ့်ချက်ကြတယ်အဲ့ဒါရုပ်နာပြစ်ပဲတဲ့တယ်လို့သူကစောင့်ဖို့အဲ့တော့သူမရှိတာသာချုပ်ကြိုက်တာပဲသူကတော့သူမရှိတာသာကြိုက်နေတော့သူကလည်းမရှိတလုံးသာပိုင်။ပန်ကြော်လုံးနဲ့သူကမှားတယ်။ဗာရိတိ။သူကအပြက်ကြိုက်။ဘယ်လိုပြက်ကြိုက်နေတော့လို့မေးလို့ရှင်။ဘဝကိုသူကဆက်ဆုံးနေတာ။ဘဝနဲ့ကဘက်ကအဲ့ဒီမှန်တာဟရယမှန်တာဈေးကုသမှန်တာ။ဘဝသူကဆက်ဆုံး။ဒေသံဘဝနေရာတွေပဲခံနေပြီ။ဘဝနေရတာဒိဋ္ဌိစိတ်တံပဲခံစီစိတ်ကစတူကဒီလိုပြတ်သွားတာစိတ်တံပဲဆိုပြီးကြတယ်သူကလည်းအပြတ်ကြိတ်ကြိတ်ပြတ်နေတော့လေနိဗ္ဗာန်ကလည်းညောင်းတာမရှိလို့ရှိရင်နိဗ္ဗာန်ရှိတော့သဘောကျညောင်းတာမရှိနိဗ္ဗာန်ပေါ်လာရမယ်ညောင်းတာဖုံးကွယ်နေလို့နိဗ္ဗာန်မမြင်ရဘူးယုံနံဖုံးကွယ်နေလို့မမြင်ရဘူးနေလည်းကပြလိုက်ဒီစားကြားလိုက်ရနဲ့နံပါတ်ဖုံးနေတဲ့အတွက်နဲ့နံပါတ်တည်းရှိတဲ့နိဗ္ဗာန်မမြင်ဘူးနေလည်းကခေါ်လိုက်ပြိဿသမုပ္ပါနော်နဲ့နံပါတ်ဒုက္ခသစ္စာရှိကိုမကြော်လွှားနိုင်တာနဲ့နဲ့နံပါတ်အဲမှာပါတဲ့နိဗ္ဗာန်ကိုအများတို့မရောက်ပြဘူးသဘောကျနဲ့နံပါတ်ဒုက္ခသစ္စာရှိကိုမကြော်သွားနိုင်တာနဲ့နဲ့နံပါတ်ထဲမှာပဲရှိတယ်နိဗ္ဗာန်မရဘူးရေကြံမှာဝိုင်းကြီးသွားကြည့်ပါနဲ့နံပါတ်ပါလေဒုက္ခသစ္စာလည်းပါနဲ့နံပါတ်လည်းနိရောဓသစ္စာပါလေပြိဿလုံးကဝိုင်းကြီးမှာဝိညာဉ်နိရောဓဒနာနိရောဓနိဗ္ဗာန်ဟုတ်လားဒနည်းအားဖြင့်ခန္ဓာနိရောဓနိဗ္ဗာန်ပေါ့ပေါင်းဆိုရင်ရှင်းမလားအဲ့ဒါနိဗ္ဗာန်ရှိတယ်လို့ဥစ္စေရတိဒီမှာကမယူဘဲနဲ့ခန္ဓာသာဆက်စုပြီးတကလားခန္ဓာမရှိတာတခုတည်းကြိုက်နေတော့လေလွန်သွားပြန်ရေးမိခန္ဓာမရှိတာတခုတည်းကြိုက်နေပြန်တော့လွန်သွားတယ်အဲ့ဒီပုဂ္ဂိုလ်ကလဲတဲ့ဗာရိတိရှိတယ်ဥစ္စေရတိကလွန်သွားတော့ကြောင့်ဘိန်းတို့ဓမ္မတွေမှာနိဗ္ဗာန်မရနိုင်ပြန်အလဲလမ်းကိုမရောက်ခင်ဗျားတို့တသံရာလုံးလာကြတာအလဲကိုမရောက်ဒါကြတဲ့သောတာဖြစ်တဲ့အခါကျတော့ဒီယုံနဲ့ညီချို့ခဲ့တယ်ကွာလုံးနာမရှိကောင်းတာပဲဆိုပြန်တော့ဥစ္စေရတိတိပဲပြေးသွားဘာကြယုံနာပြဟောလိုက်ပြန်တော့ခုနကပြောသလိုဒကာမတွေကယုံနာနဲ့သွားပြီးခန်းဘုံဘွားနဲ့သွားပုံပေါင်းအလဲကိုမတက်နိဗ္ဗာန်ကလည်းဟုတ်တယ်အလယ်လမ်းကသွားရမှာပါနိဗ္ဗာန်ကဘယ်လမ်းလဲနိဗ္ဗာန်ပါပါအလယ်လမ်းကသွားရမှာဥစ္စာသုတ္တန်နေအလယ်ကမတက်ဘူးဘေးတက်လိုက်ဒီဘက်ဘေးတက်လိုက်ဟုတ်ပဲဘေးတက်လိုက်အလယ်ကမရောက်ဘူးတကယ်ဒီကြပြန်နေတဲ့သာနာသမီးနဲ့ပြောနေတဲ့အခါကျဒီလိုများနေရာအသက်ရှင်ခြင်းပါသေးတယ်ဒီကြသောကရတိကြီးပဲဆောင်းပါရှင်းမလားအဲဒီနေရာတော့သေသေးရှင်နေဆိုတော့ဥစ္စေရတိဒီမှာတောက်ဒီသမားကပြောနေကြအလယ်လမ်းကိုစကားပြောတာကြားပြရဟုတ်ဟာဒါကြောင့်လေဘုရားကင်းကပါလို့သဲသမကဘုရားရေပွင့်သွားတယ်ကျွတ်မပါတဲ့တတိယဒါပဲဟုတ်ပါဗျာတခါလေးဥစ္စေရပဲစောင့်ကြည့်လိုက်တခါလေးကြားတော့အဲဒါကပဲစောင့်ကြည့်လိုက်သာနာသမီးနဲ့ဒီဘဝရဲ့နာမအကြောင်းများညင်ညွတ်လို့အရှင်သင်များပြေးနေတဲ့အခါကျတော့မသေးခြင်းသေးပါဘူးလာရ
မလားဘူးသူများမပြောရှိရမယ်ကိုဘနဲ့ကကိုဘနဲ့တော့ဒီရက်ဆိုတာသဘောချက်ဒါကဘယ်သူကသဘောချက်ကဲအဲဒီရက်တော့သာကလည်းထော်တော့ကန်းလားသမီးကထော်တော့ကန်းလားဟုတ်လားကိုဘရခန္ဓာကမမလာပြီကစီရဲ့မလာဘူးလားဒါကဘာရေးစီဒီဘက်ကြည့်သွားပါလားဂရုမာရီဘယ်ဘက်ကြည့်လဲစိတ်ပြတ်တော့ဥစီကစိတ်ပြော်တော့သတ်တာကဲဒါကြောင့်မနေ့ကတမန်နေ့ကပြောလိုက်ရသေးတယ်ဥစ္စာနယ်တွေကကြားမှာကြားဘူးပြုံးမဲ့လားဒါဟောနေတယ်ပြုံးလာမဲ့လားဟဲ့ဆိုတော့ရှင်းမလားဘယ်လိုသားတို့ကင်းနေဖြစ်ချင်းနဲ့အရှင်ပြင်းနေတော့အဲဒီချိန်ဖြင့်မရဏမဲခေါ်လို့ဆိုလိုက်ရရုပ်တော့မသေးခြင်းသေးပါဘာလို့ခေါ်ရကန်းနေနဲ့တွေ့ပြီဆိုမှဖြင့်ခေါ်ရကန်းနဲ့တွေ့တယ်လည်းဥစ္စာရည်ဖြစ်ပြေးတယ်နော်ပဲမဒီကြောက်စရာကြီးပါလားညာတော့အလဲကန်းကိုမတက်ဘူးပါဘယ်နဲ့နေကြလဲလန်းကိုမတက်ဘူးလဲလန်းကိုတခါမှမတက်ဘူးတဲ့ကတဲ့သတ္တရာကိုပြေးလိုက်တခါကလေးဥစေရာကိုပြေးလိုက်လဲလန်းရှိမှန်းမသိစိတ်ပြတဲ့နဲ့စိတ်ပြောတာရှိတယ်အလဲလန်းကိုမပေါ့မပြောမပြင်းတဲ့လန်းကိုတခါမှမတော်ဘူးဘာသာဝေယုဆိုကြီးတန်တဲ့နေမှုနဲ့နေခဲ့ရတယ်ဆိုတော့မပေါ်ကြသေးဘူးရှင်ပြေးရင်သတ္တရာအရှင်းမပြေရင်ဟုတ်စီလားအဲ့ဒါဘဝတိုင်းတားရလားအဲ့ဒါနိဗ္ဗာန်ကလည်းသွားချင်လို့ရှိရင်အလေလန်းကမှသွားလို့ရတယ်အဲ့ဒါလန်းကသွားလဲဟုတ်စီလန်းကသွားလဲဥဒဏ်နဲ့ဘယ်သွားလဲနေလန်းကခင်ဗျားလည်းမတက်မိဘူးခက်လိုက်တယ်အကြောင်းရင်းရင်လည်းဘာသေးလားအေးစီအဲ့ဥစ္စာကသေရပဲအေးရအေးရမအေးပါဘူးလေသေရပဲနောက်သေရဒုက္ခသစ္စာနောက်ပြိဋ္ဌိနေပြန်တော့ဒုက္ခသစ္စာအေးရသေရအေးတယ်လို့ပြောပြန်ဆိုတော့သူကလွန်သွားတယ်အဲ့ဒါကြမလွန်ဘူးလားဥစ္စာကလွန်လွန်ထွက်သွားတယ်သစ္စာကလည်းဘဝပြုံးမွေးလိုက်တာသူကလွန်နေတယ်ခိုင်းတာဖြင့်သစ္စာလမ်းကလည်းဘုရားသခင်ကရုဏာကြီးကမရောက်နိုင်ဘူးကွာသစ္စာလမ်းကကာမဒုက္ခနဲ့နိရောဓလမ်းရှင်းမလားဥစ္စေရလမ်းကအတ္တကိလမထခန္ဓာကိုယ်ပိဋကဆင်းဆင်းရတဲ့အချိန်မှာသူကပေါ်ပေါ်လာတယ်ရှင်းမလားအဲဘယ်လမ်းလိုက်ကြဟုတ်ကဲ့အပြောလေလမ်းဖြစ်နေတယ်နော်ဘုရားကြိုက်ကအတော့ဆုံးဒါကရပွင့်ရလန်ကင်းပြီးမိမိဘုံပြောလို့ဩအလယ်လန်းကသွားမှရတကူဆိုတဲ့ဥစ္စာကခုတော့သိညာလေးကရှိရှင်းမောက်ရောက်နေတော့ဒီကသိရဓာတိပြောရမြိုင်းလာတာဟုတ်ဘူးလားတကယ်သိကြည့်ချိန်ကတော့ဒါဟုတ်ပါတယ်ဟုတ်ပါလားသစ္စာပဲလည်းသူချိန်တယ်ဇီဝရေးနဲ့ပြည့်စုံသမီးရေးပါအရှင်ပြေးနဲ့သစ္စာသူချိန်တယ်ဒီဝါရသာသမီးရအစမပြေရင်ဒါကြောင့်တချို့တေလူမျိုးတွေမြန်မာလူမျိုးတွေဒီဘကမဟုတ်ပြီဆိုမှဖြင့်ဒီနှစ်တည်းရကနနဲ့ပြသေးတဲ့ပုဂ္ဂိုလ်လေးရှိတယ်ဒီရက်ဆင်းသေးတဲ့ပုဂ္ဂိုလ်ဒါဘာသမားတွေထင်ကြဟုတ်ရှိတယ်မှာသဘောပါအဲ့ဆင်းပြေနေတော့ဒီမျိုးနဲ့သွားမှခေတ္တမှာမထွက်နိုင်တာဒီမြမြဖို့မို့ဘယ်ပွင့်နေတာတောင်မှမရောက်တာဒီဒါဒီကျတော့ဘယ်နဲ့ဆိုရသစ္စာရမရှင်းမတော်ရရတယ်ကျတော့ဘုရားကျောင်းတော်ကသူနားနေရှိတယ်သူကဘုရားကျောင်းတော်ရှိရောစွန့်တခါမလုပ်ဘူးမလောင်းသူကလည်းသူပြောတို့ကျတော့ဘာဆိုကြသစ္စာရတိတိသမာကဲဒီကရမလေးနိဗ္ဗာန်ဘယ်လန်းကသွားမှရောက်မှာတော့အလကံကသွားကြံလို့ရှိရင်သက္ကုမန္တောဝပတ္တံတိပညာသက္ကုရှိမှသွားနိုင်တယ်ကွာခရကဟောလာသက္ကုမန္တောဝပတ္တံတိသက္ကုမန္တောဝ
ဉာဏ်ဉာဏ်ဆက်ကိုရှိသောပုဂ္ဂိုလ်ဒီသာလဲနဲ့ပတ်သန်းသည့်မြင်နိုင်တယ်กว่าလေလဲလမ်းလဲလမ်းဆိုတော့ဘာရောလို့မဲရရှင်ဉာဏ်ဆက်ကိုရှိတဲ့ပုဂ္ဂိုလ်မှာသွားနိုင်တယ်ရိပ်မိကြလဲလမ်းဆိုတာဉာဏ်ဆက်ကိုရှိတဲ့ပုဂ္ဂိုလ်မှာသွားနိုင်တယ်ဘာကြ။အဲပညာစက္ခုကိုခင်ဗျားတို့ပေးရမယ်။ပညာစက္ခုကိုပေးတဲ့အခါမှာဩဒီဥစ္စာခန္ဓာကိုယ်ကြီးပြန်ကြည့်ရမယ်။ဘုဒ္ဓံဘုဒ္ဓသာသိတ္တဝါဘုဒ္ဓသာနိဗ္ဗာန်ဝိရကနိရောဓပရိပ္ပန္နောဟောတိ။ညာညာဥစ္စရိပိက္ခုစက္ခုမံတော်ပါပန္တိ။ဆရာကဟောလိုက်။ဘုဒ္ဓံဘုဒ္ဓသာသိတ္တဝါဘုဒ္ဓံခန္ဓာငါးပါးရှိတယ်ဘုဒ္ဓတော့ခန္ဓာငါးပါးရှိတယ်ခုရဲ့ထိတ်ကွာမြင်မှတယ်ဘုဒ္ဓကနိဗ္ဗာန်ရဒီခန္ဓာရှိကိုညှင်းွက်အောင်ပါဒီခန္ဓာရှိကိုဝိရခာရမလို့ခြင်းလို့အောင်ပါဒီလိုလုံးမသာတယ်အလယ်တိုင်းရောက်တယ်မှန်ပါဗျာရှင်းမလားရှင်းပါသင်ရှားရှိတဲ့ခန္ဓာငါးပါးတစ်ပါးပါကိုတဲ့ရှင်းဥစ္စာရသဗုဒ္ဓဉာဏ်နဲ့မြင်အောင်လုပ်ပါဘုဒ္ဓံဘုဒ္ဓတော့ထိတ်ကွာဘုရားသင်္ချာရှိတဲ့ယုံနာဖြစ်ပြက်ဘုရားတော့သင်္ချာဩယုံနာဖြစ်ပြက်ဆိုတာသင်္ချာရှိတဲ့ဒိဋ္ဌိကရတဲ့ဘုရားညာနဲ့မြင်ပြီဖြစ်ပြက်ကိုရင်မြင်အောင်ပဲသဘောပါကြအလယ်လန်းတက်ရှင်လို့ရှင်ပါရင်မြင်အောင်ဒါကြောင့်ခင်ဗျားတို့ဟောထားတဲ့ဖြစ်ပြက်ဥစ္စာနဲ့ရင်ကြည့်ဘူးအလယ်လန်းသူမြင်မှအလယ်လန်းစတယ်ပါပါသူမမြင်သေးရင်အလယ်လန်းကိုခင်ဗျားတို့မရောက်ဘူးဘုဒ္ဓံဘုရားတဲ့ကဘုဒ္ဓတာဘုဒ္ဓတာဖြစ်ဖြစ်ရှိတဲ့ခန္ဓာငါးပါးနိဗ္ဗာန်ရာယညင်းမရောကြည့်အောင်ပါကွာပထမရှိသောဖြစ်ဖြစ်မြန်ကြည့်ရမယ်ဆင်းရှားရှိတာကိုဆင်းရှားရှိတယ်လို့သိအောင်လုပ်အောင်မယ်လေဆင်းရှားရှိတာဖြစ်ပြီးဖြစ်တယ်ရှိတာကိုအဲဆင်းရှားရှိတာကိုဆင်းရှားရှိတယ်လို့သိအောင်ရှုပ်စွာလုပ်အောင်မယ်လေပြီးတော့မှ၎င်းဆင်းရှားရှိတာကိုညင်းမအောင်လုပ်အောင်မယ်ပြီးတော့မှဝိရခာယမလို့ခြင်းလုပ်အောင်ပါကွာဒုက္ခသစ္စာဖြစ်ပြီးဒုက္ခသစ္စာပါလားဆိုပြီးမလို့ခြင်းနဲ့ညံပေါ်အောင်။ဘာကြလဲ။ကျောင်းဘုဒ္ဓံဂါထာရိကဘုဒ္ဓသာနိဗ္ဗာန်ဝိရကနိရောဓယဟောတိ။ညောင်းစီဖိတ်ကိုစကုမန်တော်ဝါဒီပုဂ္ဂိုလ်မှခမည်းတော်အလယ်လန်းကနေပြီးဒီကလာအလယ်လန်းတက်မိတဲ့ပုဂ္ဂိုလ်လို့ဆိုလိုက်ပါ။ရှင်းမလား။ညံသုံးခြင်းနဲ့တက်နိုင်တဲ့ပုဂ္ဂိုလ်မှပါတယ်။အလယ်လန်းရောက်တဲ့ပုဂ္ဂိုလ်ညံ30နဲ့မတက်နိုင်တဲ့ပုဂ္ဂိုလ်ဖြင့်အလယ်လန်းကိုမရောက်ပါဘူး။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။အဲဘုန်းကြီးနေတိုင်းဆုံးမတွန်သင်ဩဝါဒပေးနေတာ။ဘယ်လန်းကြီးပါလိမ့်မလဲ။မှန်ပါဗျာ။ဒါကဘယ်နဲ့ကြောင့်တော့လို့အလယ်လန်းကြီးခေါ်ပါသရုံးလို့မဲတဲ့အခါကြလို့ရှင်းဖြင့်လေ။ဒါကပညာစက္ကူရှိတဲ့ပုဂ္ဂိုလ်မှမြင်နိုင်တယ်လို့ဘုရားကဟောတယ်။မှန်ပါဗျာ။ပညာစက္ကူမရှိဘူးဆိုမရှိတဲ့ပုဂ္ဂိုလ်ဖြင့်ရေလန်းကြီးသွားတယ်။ဉာဏ်ရှိကုမရှိတဲ့ပုဂ္ဂိုလ်။ဉာဏ်ရှိတာလမ်းရင်လည်းသွားမိသွားသွားလိုက်တာ။သတ္တရာလမ်းရင်လည်းသွားမိသွားသွားလိုက်တာပဲတဲ့။ဒါဖြင့်ဒီဒီအရမတွေမှာတဲ့။အလယ်လမ်းကိုရောက်ဖို့ရရေကိုခင်ဗျားတို့အမှန်တန်ကြည့်ပါတယ်ဆိုတာဘော။အဲဒီဒါဖြင့်ဘောနဲ့ဆိုတန်တရားကတပည့်တယ်ဆို။ဘယ်လိုများနေခဲ့ဘယ်လိုများထိုင်ခဲ့ကြသလိုမွေးလို့ရှိရင်တခါတည်းသတ္တရာဒိဋ္ဌိနဲ့လမ်းဆုံးခဲ့တခါတည်းကျတော့ဥစေတာဒိဋ္ဌိနဲ့မဆုံးပါဘူးရှင်းမလားတခါတည်းကျတာအဲ့ဒီမှာဘုံဘဝတွေကောင်းကျောင်းဟောတဲ့ဆရာနဲ့တွေ့လိုက်တဲ့ခါကျတော့သတ္တရာဒိဋ္ဌိပြေးပါတယ်ဘာကြသမထအယံသမားတွေနဲ့တွေ့လိုက်လို့ခနဲ့ကရုပ်ရှိလို့ဒါလို့ဆန်တော့ခန္ဓာဓာတ်ကုသံတို့ခံရတဲ့ဆိုတဲ့ဆရာမားတွေနဲ့တွေ့ပြန်လို့ရှိရင်လေအုပ်ချေတာပဲပြေးဗမထကအုပ်ချေတာပဲပြေးသဘောကျဒါနတွေကသတ်ရပဲပြေးကြောက်ဆရာကြီးအဆုံးမသိတော့လေဒါနတွေကဘယ်ဘက်ပြေးအဲသမထတွေကဘယ်ဘက်ပြေးကြောက်ဆရာကြီးကြောက်ဆရာကြီးဒီကရမအလွန်ဆိုးပါပါအဲကြောင့်သမထနဲ့ဥပဒနာမတွဲမရဘူးတစ်ဖက်တည်းမလုပ်နဲ့
။တပည့်တွေလည်းငါဥစ္စေတာပဲသွားပြန်တာပဲ။ဘုရားကြီးတပည့်တွေလို့လဲ။ဥစ္စေတာပဲသွား။သန္ဓေတရားကြီးပြောမွေးနေပြန်လို့ရှိရင်သစ္စာဘက်ကိုသွားတာညာ။ရှင်းတယ်။ဒါရင်ခဲရုသစ္စာဥစ္စေတာကြားကနေပြီးကြလား။ဒါနလို့လဲ။အဲခန္ဓာစောသိငြိမ့်ဖို့သီလရောက်တည်တယ်ခန္ဓာစောသိငြိမ့်ဖို့ကဒါငကူကလည်းခန္ဓာစံကြီးကိုရှုထားမှငြိမ့်နေတဲ့သဘောကလည်းပေါ်ရနော်ဒါကြောင့်လူမှုတမှုပဲမှုကမ္မှုတွေကိုဘယ်များလို့လူကံပုဂ္ဂိုလ်တွေဆိုတာဘယ်မှသာတဲ့သဘောမကြပါနဲ့မလဲတို့တော့လေခင်များတို့ခြေဥစ္စာဥပဒနာခြေဥစ္စာအထအားထုတ်ပြီးတော့မှဒီဒုက္ခကျွတ်ခြင်းလို့ဒီဌာနဒီဒုက္ခကျွတ်ခြင်းလို့ဒီသီလဆိုတော့မှကိုယ်အမြင်ဒုက္ခကိုကျွတ်ခြင်းတဲ့အခါကျတော့မှဒီဌာနတွေဒီသတ္တရပဲလေမပြေးပါဘူး။ဥစ္စေရပဲလေမပြေးပါဘူး။ဒါလေးကိုလည်းယနေ့ဟောတဲ့တရားလိုပဲမသိရ။ရှင်းတော့ဖွဲရစီ။မှန်ပါဗျာ။ဘောပါကြ။မှန်ပါဗျာ။ပါလို့ပါ။ရှင်းတော့ဖွဲရစီ။ရှင်းတော့ဖွဲရစီတယ်လေ။ရှင်းတော့မခွဲလို့ရှင်းတော်မခွဲခဲ့လို့ရှိရင်တဲ့ဘုရားသခင်ကိုယ်တော်ယသိန်ယတပိနာမဇ္ဇံတော်ဆိုတဲ့အတိုင်းပဲတဲ့ဘုရားရှင်ဟာအန္တဘုရားရှင်ဖြစ်နေကွာဆွဲရပါသွားတယ်တောင်မွေးဆွဲကောင်းမြန်လို့ရှိရင်လည်းချိန်ချင်းလေးလွတ်တယ်ကွာတောင်မွေးဆွဲမြန်ဖြစ်မြန်လို့ရှိရင်လည်းချိန်ချင်းကြတယ်ကွာရှင်းမလားတောင်မွေးဆွဲကောင်းမြန်တော့လဲချိန်ချင်းလေးလွတ်တောင်မွေးလည်းမြန်ပြန်တော့လဲအဲ့ဒါကဘာမှမတွေးနဲ့ဒီကွန်းဖြစ်ပြက်ကိုမသိသေးတဲ့ပုဂ္ဂိုလ်ညာနဲ့မဖောက်ဖန်းနိုင်သေးတဲ့ပုဂ္ဂိုလ်အပြင်တောင်ဝေးဆွဲသမားနောက်မိမိလမ်းဆုံးတယ်ပါဗျာရှင်းမလားရှင်းပါတောင်ဝေးဆွဲတဲ့လူနောက်မှာလမ်းဆုံးနေတယ်ဆိုတော့ကိုယ်သဘောပါသေးတယ်ဘာဖြစ်လို့မပါသလဲကိုယ်ကဒီအလုပ်လုပ်မှသာလို့ရှင်းမလားကိုယ်ကအလုပ်လုပ်မှသာလို့တောင်းမွေးရတာရှင်းမလားကိုယ်ကအလုပ်လုပ်ခိုင်းတော့တောင်းမွေးရလမ်းမဆုံးကိုယ်ကအလေလမ်းပေါ်အလေလမ်းကိုစတဲ့သားပေါ့ဒါကြောင့်ဝိပဿနာနဲ့ဒါနသီလဝိပဿနာရင်လောက်ထားပြီးတော့မှဒါနသီလကိုနောက်ကလိုက်လိုက်လို့ရှင်းဒီဒါနသီလဟာဒါကဓမ္မရဲ့နိဗ္ဗာန်တန်ဖြစ်ပြီချက်ရှင်းမင်းအဲ့ဒါကြောင့်ခန္ဓာဝန်ဒုက္ခသစ္စာကိုခင်ဗျားတို့ဉာဏ်နဲ့ထိုးသွင်းပြီးဒီကလာခန္ဓာကြည့်ပါမှဩဒီခန္ဓာကပြမှုလည်းဒုက္ခသစ္စာပြမှုလည်းဒုက္ခသစ္စာရှိတာဒီတစ်ခုပဲသို့ပြီးဒီကလာဒီလိုကြည့်ပြီးဒီမှာဒီဒုက္ခသစ္စာကြီးမှာကြွချင်းလို့ချင်းကိုလို့ရှိတယ်ဒိဋ္ဌနာဤသီလတွေပြီးတယ်ကြိုးစားရပါဆိုတော့သူကဒီလောက်ကကြိုးချင်လို့လောက်တဲ့ဥစ္စာဆိုတော့ဒီကမှလည်းစေနာပညာသရာတွေကနိဗ္ဗာန်မကျေစီပြီ။ဒုက္ခကျွတ်တဲ့ရှိပဲကျေစီပြီ။ဒုက္ခမကျွတ်တဲ့ရှိပြုနိုင်လေရ။သဘောပါ။ဒါဖြင့်ခမည်းတော်ရေးကြည့်တာကသကုမန္တောဝပတ္တန်တိဟာသိရေးကြည့်။သကုမန္တောဝပညာသကုရှိသောပုဂ္ဂိုလ်တရားနဲ့ပတ္တန်တိအလေလန်းကိုမြင်နိုင်သက်ခုမရှိတဲ့ပုဂ္ဂိုလ်ကဒါပဲဒီသက်ခုဘယ်သက်ခုလုံးဆိုတော့အနိစ္စမြင်တဲ့သက်ခုသဘောပါအနိစ္စမြင်ဒုက္ခမြင်တာနဲ့အတ္တမြင်တာပဲဒုက္ခသစ္စာလည်းမြင်တာပဲဒီတော့မှမမြင်သေးဘူးဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကသက်ခုမှန်တော့ဝပတ္တန်တိမပါနိုင်ဘူးဒီထဲမှာပါပါဘူးတစ်ဖက်စွန်းနေပြီတောင်းမွေးဆွဲတဲ့နောက်ကိုသတ္တရသတ္တရဆရာနဲ့တွေ့ရင်သတ္တရနဲ့လိုက်ဩဇေရဆရာနဲ့တွေ့ဒါဖြင့်ကိုယ်ပညာမျက်ရှိကနေကိုကြည့်ပြီးဒီကလာကိုသွားနိုင်မှအလဲလမ်းရောက်မယ်ရှင်းပြီကဲဒီနေ့ဒီတင်တော့အာ